မင်္ဂလာပါအမှန်တက်ဖောက်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခေါက်ကျွန်တော်တို့အမှန်တက်ဖောက်မှာ AZ မှာအသုံးပြုမဲ့ lookup function လေးအကြောင်းကိုကျွန်တော်ရှင်းပြပေးမယ်ဟုတ်ပြီနော်ဒီ lookup function လေးကကျွန်တော်တို့ basis ကြာသုံးမယ်ဆိုရင်အခုကျွန်တော်ဒီ video လေးကြည့်မယ်ဆိုရင်အခြေခံလောက်သုံးသပ်လိမ့်မယ်ဒါကိုမှကျွန်တော်တို့ကနောက်ထပ်နည်းနည်း data တွေပို့ပြီးရှုပ်လာတဲ့အခါမှာသုံးချင်တယ်ဆိုရင် credential တွေနဲ့ထွဲပြီးသုံးတဲ့ဟာလေးရှိတယ်အဲ့ဒီကောင်လေးကိုလည်းကျွန်တော် video တစ်ခုလုပ်ပြီးတော့ထပ်တင်ပေးအောင်မယ်ဟုတ်ပြီနော်အဲ့ဒီ video လေးတွေလည်းမလွတ်သွားအောင်လို့ကျွန်တော်ရဲ့ channel လေးကို subscribe and follow လေးလုပ်ခဲ့ပြီးဖို့တောင်းဆိုပေးရစေဟုတ်ပြီနော် okay ခုကျွန်တော် lesson ကိုသွားမယ်ဒီ lesson မှာကျွန်တော်တို့ရဲ့အဓိကရည်ရွယ်ချက်ကပါလဲဆိုရင် pay rate of ဒီဘက်ဘေးမှာရှိတဲ့နာမည်လေးလိုက်ရှာမယ်အသေးပဲကဒီမှာရှိတဲ့လူနာမည်လေးတွေရဲ့သူတို့ရဲ့ pay rate ကိုလိုချင်တယ်အဲ့ဒါဖြစ်တဲ့ကျွန်တော်တို့ကဒီနာမည်နဲ့ဒီ pay rate နဲ့ကိုတိုက်ပြီးတော့အဖြေထုတ်ပေးရမယ်Okay အဲ့လိုအခါမှာကျွန်တော်ပေးခဲ့တဲ့ lesson မှာသုံးခဲ့တဲ့ index and match function သုံးလို့ရတယ်ဒါပေမဲ့အခုဒီ lesson မှာက vlookup ကိုသုံးမှာဖြစ်တဲ့အတွက် vlookup function ကိုပဲအသုံးပြုမယ်ဟုတ်ပြီနော်ကျွန်တော်စသုံးjijjiyမယ်ဒီမှာရှိတဲ့ set ကွက်မှာ equation ရိုက်လိုက်မယ်ပြီးတော့ဆိုရင် vlookup ဖြစ်တဲ့အတွက်သူ့ရဲ့ formula ကိုရိုက်လိုက်မယ် vlookup ဟုတ်ပြီနော်ပြီးတော့ဆိုရင် tab check ခုံလိုက်မယ်Okay vlookup စပြီဆိုရင်သူ့မှာကျွန်တော်တို့မဖြစ်မနေပေးရမယ့် contact ၄ခုရှိတယ် lookup value table array column index number range lookup okay ဒါကျွန်တော်နည်းနည်းရှင်းအောင်လို့ဒီမှာစာလေးနဲ့ကျွန်တော်ရေးပေးထားတယ် lookup value ဆိုတာကျတော့ကိုရှာခြင်းတဲ့ data ဒါမှမဟုတ်စကားလုံးဟုတ်ပြီနော်အခုကျွန်တော်တို့ကဒီမှာရှိတဲ့ program မှာကျွန်တော်ကဘာရှာခြင်းလဲဆိုရင် Howard Smith ရဲ့လစာကိုရှာခြင်းတာဟုတ်ပြီအဲ့တော့ကျွန်တော်တို့ရှာရမှာက Howard Smith လိုချင်တဲ့အဖြေက pay rateဟုတ်ပြီနော်အဲ့တော့ Howard Smith ရှိတဲ့နေရာကိုကျွန်တော်တို့က lookup value လို့သတ်မှတ်ပေးရမယ်ဒီ Howard Smith ဆိုတဲ့စာသားလေးကိုကျွန်တော်တို့ထောက်လိုက်မယ်ဟုတ်ပြီနော်သူရှိတဲ့ set ကွက်ကိုကျွန်တော်တို့ထောက်လိုက်မယ်နော်ပြီးသွားပြီဆိုရင် comma နှိပ်လိုက်မယ် okay နောက်တစ်ခုကကြတော့ဘာလဲဆိုရင် table array ဒီ Howard Smith ဆိုတဲ့ကောင်ကိုကျွန်တော်တို့ကဘယ် table မှာရှာမှာလဲဆိုတော့ selection ပေးရမယ်အဲ့တော့ကျွန်တော်တို့ဒီ Howard Smith ရှိတဲ့ table အကုန်လုံးကိုကျွန်တော်တို့က selection ပေးလိုက်တယ်ဟုတ်ပြီနော်ဒီမှာ selection အကုန်လုံးကိုပေးလိုက်တယ်ပေးပြီးသွားပြီဆိုရင် comma ခံလိုက်မယ်ဒုတိယတစ်ခုပြီးသွားပြီတတိယတစ်ခုကကြတော့ column index number column index number ဆိုတာကျွန်တော်တို့လိုချင်တဲ့အဖြေ pay rate ကကျွန်တော် selection ပေးလိုက်တဲ့ column ရဲ့ number ဘယ်လောက်မှရှိလဲ okay ဒီကောင်လေးမှာနည်းနည်း tricky ဖြစ်တာပါလဲဆိုရင်သူက column number ကိုမေးတာအဲ့ဒါဖြစ်တဲ့ကျွန်တော်တို့အပေါ်မှာ selection ပေးလိုက်တဲ့ column ကအခု9ခုရှိတယ်ဆိုရင်ကိုယ့်ရဲ့အဖြေက column number ဘယ်လောက်မှရှိတယ်ဆိုတာသတိထားရမယ်ဟုတ်ပြီနော်ဒီမှာကျွန်တော်တို့က name ကနေစမယ် name က1 2 3 4 5 pay rate က5မှာရှိတဲ့အတွက်ကျွန်တော်တို့က5လို့ရိုက်လိုက်မယ်โอเคနော်အဲ့ဒီမှာကျွန်တော်ဒီမှာပြောထားရတွေ့လားအမြဲတမ်း first column index number 1နေရာမှာပဲဒီ lookup value ကရှိရမယ်တကယ်လို့ကျွန်တော်တို့က Howard ဒီမှာရှိတဲ့နာမည် column ကအလယ်လောက်ရောက်နေပြီးတော့သူ့ရဲ့ pay rate ကဒီကောင်ရဲ့ shape 1လောက်မှာရောက်နေတယ်ဆိုရင်အဲ့ကောင်အဖြေမထွက်တော့ဘူးဒါပဲเนาะဒါက vlookup lookup တွေရဲ့ negative point ပေါ့ဟုတ်ပြီเนาะ okay ကျွန်တော်အခုတတိယ data column index number 5လို့ပေးပြီးသွားပြီဆိုရင် comma ထည့်လိုက်မယ်ပြီးသွားပြီဆိုရင်အဖြေကိုအတိအကျလိုချင်သလားဆိုတော့ true or false ရွေးပေးရမယ်အတိအကျလိုချင်တယ်ဆိုရင် false ရွေးပေးရမယ်ပြီးသွားပြီဆိုရင် green page enter နှိပ်လိုက်မယ်ဆိုရင်ဒီမှာ Howard Smith ရဲ့pay rate တန်ဖို့ရသွားမယ်နားလည်မယ်နော် okay အဲ့ဒါကိုပဲကျွန်တော်ဒီဘက်ပေးမှာနောက်ထပ်နာမည်တစ်ယောက်နဲ့ကျွန်တော်ပြန်ရှင်းပြပေးမယ် okay ဒီတစ်ခေါက်ကျွန်တော်တို့ဒီနားမှာပဲနာမည်ထည့်ရလိုက်မယ်ဟုတ်ပြီနော်သူ့ရဲ့ pay rate ကိုလည်းအခုနအတိုင်းပဲကျွန်တော်ပြန်ရိုက်ပြမယ် equation v lookup ဟုတ်ပြီနော်ပထမအဆုံး lookup value ဘာကိုရှာမှာလို့ဒီနာမည်ကိုရှာမယ်ဟုတ်ပြီ comma ရိုက်လိုက်မယ်ဒီနာမည်ကိုဘယ်နေရာမှာရှာမှာလဲဒီ table အကုန်လုံးမှာကျွန်တော်ရှာမယ်ဟုတ်ပြီနော်ကျွန်တော် shortcut သုံးလို့မရဘူး sorry keyboard ချင်းနဲ့ညှိနေလို့ okay ဒီနားလေးထားလိုက်မယ်ဟုတ်ပြီနော် table array ရှာမဲ့နေရာကိုပေးပြီးသွားပြီဆိုရင် comma ခံလိုက်မယ်အခုက column index number ဟုတ်ပြီနော်ကိုလိုချင်တဲ့အဖြေကဘယ်မှာရှိလဲ pay rate မှာရှိတာလား higher date ကိုလိုချင်တာလားဟုတ်ပြီနော် okay တကယ်လို့ကျွန်တော်ကဒီကောင်ကိုဘယ်နေ့မှစငှားခဲ့တော့ငှားခဲ့တဲ့ date ကိုလိုချင်တယ်ဆိုရင်ကျွန်တော်က1 2 3 4လို့ကျွန်တော်ရိုက်လိုက်မယ်ဟုတ်ပြီနော်4လို့ကျွန်တော်ရိုက်လိုက်မယ်ပြီးသွားပြီဆိုရင်အဖြေကိုအတိအကျလိုချင်တာလား true or false တဲ့က false ပေးလိုက်မယ် green page enter နှိပ်လိုက်မယ်ဒါဆိုရင်ဒီကောင်လေးကဘာဖြစ်လာလဲဆိုရင် higher date ကိုပြပေးလိမ့်မယ်
Okay ဒီမှာ number format လွဲနေတာဖြစ်တဲ့သူကကဏ္ဍလို့ပြနေတယ်ဒါကိုကျွန်တော်တို့က format ပြောင်းပေးလိုက်မယ် Okay ဒါဆိုရင်ဒီမှာဒီပုံစံမျိုးလေးကြာသွားလိမ့်မယ်နားလည်မယ်နော်ဒါက vlookup ကိုသုံးတာ Okay ပြီးသွားပြီဆိုကျွန်တော်တို့က vlookup မှာဘာပေါ့ဘယ်လိုပြောရမလဲ error ဖြစ်တတ်တဲ့ condition လေးကျွန်တော်ပြောပြပေးမယ်ဟုတ်ပြီနော် Okay အခုကျွန်တော်ဒီနေရာမှာနောက်ထပ်နာမည်တစ်ခုရိုက်လိုက်မယ်ရိုက်လိုက်မယ်နော်ပြီးသွားပြီဆိုရင်နောက်ထပ်တစ်ခုထပ်ရိုက်လိုက်မယ်ဟုတ်ပြီနော်နှစ်ခုရိုက်လိုက်မယ် Okay ပြီးသွားပြီဆိုကျွန်တော်တို့ကတခြား formula တွေမှာပေါ့ A ဇဲမှာဆိုရင်လည်းကျွန်တော်တို့က formula ကို copy ကူးခြင်းတယ်ဆိုရင်ဒီမှာရှိတဲ့ plus sign လေးကိုဟုတ်ပြီနော် left click နေပြီး drag ဆွဲလိုက်မယ်ဆိုရင်အဲ့ဒီကောင်က copy ဖြစ်သွားတယ်ဟုတ်ပြီနော်အဲ့ကောင်လေးက copy ဖြစ်သွားတယ်အခုကျွန်တော် copy ကူးလိုက်တယ်နော်ကြည့်မယ်ဒီမှာရှိတဲ့ Shariking ဆိုတဲ့ကောင်လေးကိုကြည့်မယ်သူ့ရဲ့လာစာက 11.25 Okay သူ့ရဲ့ formula ဘာကိုတစ်ချက်ကြည့်မယ်ဒီကောင်လေးကမှန်သေးတယ်ဟုတ်ပြီနော်ဒီကောင်လေးကအဖြေမှန်သေးတယ်တတိယတစ်ကောင်ကိုကြည့်မယ်တတိယကောင်ကြောင့်ဘာဖြစ်သွားလဲဆိုရင်သူ့မှာအဖြေကဘာဖြစ်သွားလဲ column အောက်တစ်ထပ်ရောက်သွားပြီတွေ့လားကျွန်တော်တို့ရဲ့ selection ကအပေါ်တစ်ခုပြုတ်သွားပြီးတော့အောက်ကိုရောက်သွားတယ်ဒီ Shariking မှာလည်းကြည့်မယ်ဆိုရင်သူ့ရဲ့အဖြေကအဲ့လိုပဲ selection တစ်ခုအပေါ်ကထုတ်သွားတယ်တွေ့လားဟုတ်ပြီနော်ဘာကြောင့်လဲဆိုရင်ကျွန်တော်တို့က vlookup ကိုသုံးမယ်ဆိုရင်ကျွန်တော်တို့ဒီမှာရှိတဲ့ table array ဆိုတဲ့ selection ကိုကျွန်တော်တို့ကအမြဲတမ်းလို့ absolute cell reference ကိုပြောင်းပေးထားရလိမ့်မယ် absolute cell reference ဆိုတာကျွန်တော်ဒေါ်လာလေးထည့်ထားတဲ့ကောင်လေးတွေပေါ့ဟုတ်ပြီနော်အဲ့ဒီကောင်လေးကိုကျွန်တော်အမြဲတမ်းပြောင်းပေးထားရမယ်ပြောင်းပေးထားပြီဆိုမှကျွန်တော်အခုဒီကောင်လေးကို copy block ကိုလိုချင်တဲ့အဖြေရလိမ့်မယ်ဟုတ်ပြီတော့အခုကျွန်တော်ဒီမှာ absolute cell reference ကိုပြောင်းလိုက်တယ် absolute cell reference ကိုပြောင်းကျင်တယ်ဆိုရင်ကျွန်တော် keyboard ကနေ manually dollar sign ရိုက်ခဲ့လို့ရတယ်လို့ keyboard ကနေ F4 ဆိုတဲ့ shortcut ကိုအသုံးပြုလို့ရတယ်ဟုတ်ပြီနော် Okay ပြီးတော့ဆိုမှအခုကျွန်တော်ဒီကောင်ကို copy ကူးလိုက်မယ် Okay ဒီမှာ Shariking ရဲ့ဟာကိုအခုကျွန်တော် selection ပြန်ကြည့်မယ်တွေ့လား selection အောက်မကြတော့ဒီကောင်ရဲ့ဟာကိုကြည့်မယ် selection အောက်မကြတော့ Okay selection အောက်မကြတော့ဒါပေမဲ့ဘယ်လို error ဖြစ်နေလဲဆိုရင်ဒီမှာ NA တို့ပြနေတယ် no answer တော့ပြနေတယ်ဘာကြောင့်လဲဆိုရင်ကျွန်တော် vlookup ကိုသုံးမယ်ဆိုရင်ဒီဘက်ဘေးမှာရေးထားတဲ့စာသားတွေအတိုင်း space ပါရင် space ထည့်ပေးရမယ်တခြား symbol လေးတွေပါရင် symbol လေးတွေထည့်ပေးရမယ်ဟုတ်ပြီနော်ဘာကြောင့်လဲဆိုရင်သူက AZ match ကိုသုံးတာဖြစ်တဲ့အတွက်လုံးဝအတိအကျရိုက်ပေးမှရမယ်ဟုတ်ပြီအခုကျွန်တော်ဒီကောင်လေးကို space ထည့်လိုက်မယ်ပြီးသွားပြီဆိုရင် S အသေးထည့်လိုက်မယ်ဟုတ်ပြီနော်ဒီလို capital letter တွေဘာတွေကပြဿနာမရှိဘူး space တွေ symbol လေးတွေကပြဿနာရှိတယ်ဟုတ်ပြီနော် Okay ဒီကောင်ကိုကျွန်တော်ကဒီ scope ရဲ့နောက်မှာ space တစ်ချက်ထောက်လိုက်မယ်နော်ပြီးသွားပြီဆိုရင် enter နဲ့ကြည့်လိုက်မယ်ဒါဆိုလဲသူ error ပြသွားတယ်တွေ့လားတခါလေကျရင်ကိုမှားပြီး space တွေပါထည့်မိတယ်ဆိုတဲ့ error ဖြစ်တဲ့ NA ဆိုတဲ့ကောင်လေး Okay ဒါလေးဖြစ်သွားမယ်နောက်တစ်ခု vlookup ကိုသုံးမယ်ဆိုရင်သတိထားမယ့်အချက်ကကျွန်တော်ပြီးခဲ့တဲ့ lesson index and match မှာလည်းကျွန်တော်ပြောပြပေးခဲ့တယ်ကိုကဒီ table တွေအကုန်လုံးကိုပြင်ပြီးသွားပြီဆိုမှ vlookup function ကိုသုံးလိုက်တယ်တကယ်လို့ကိုသုံးနေရင်နဲ့ဟုတ်ပြီနော်ကိုသုံးနေရင်နဲ့ကိုရဲ့ data ရဲ့ရှေ့မှာနောက်ထပ် column အသစ်တစ်ခုထပ်ထည့်ရတော့မယ်ဆိုရင် vlookup function error တက်သွားလိမ့်မယ် Okay ကျွန်တော်ဒီနားလေးမှာ column အသစ်တစ်ခုထည့်လိုက်မယ်ဟုတ်ပြီနော် right click insert column Okay column အသစ်တစ်ခုထည့်လိုက်တာနဲ့ဘာဖြစ်သွားလဲဆိုရင်သူ့ရဲ့အဖြေတွေကပြောင်းသွားတယ်ဟုတ်ပြီနော်ဘာကြောင့်ပြောင်းသွားလဲဆိုတော့ကျွန်တော်တစ်ချက်ကြည့်ကြည့်မယ်ကျွန်တော်တို့ရဲ့ vlookup မှာကျွန်တော်ဒီမှာပေးထားတဲ့ column index number ဆိုတဲ့ကောင်လေးမှတ်မိလားအဲ့ဒီ column index number ဆိုတဲ့ကောင်လေးကကျွန်တော်တို့ရဲ့ selection ကိုသူကအစကနေ1 2 3 4 5ဆိုပြီးသူကရှိတာအဲ့ဒီမှာကျွန်တော်တို့က9ပေးထားတယ်ဆိုရင်သူကအစအနေသူရှိမှာအလဲဒီမှာကိုက column ဘယ်နှခုထည့်တဲ့ဟုတ်ပြီနော်1 2 3 4 5ဒါဆိုရင်သူက higher date မှာရှိတဲ့အဖြေတွေသူဒီဘက်ဘေးမှာပြပေးထားတာ Okay တော့ကျွန်တော်အခုဒီမှာ column အသစ်တစ်ခုထပ်ထည့်ပြီးသွားပြီဆိုရင်ဒီကောင်ကို number 5ကနေမှ6ကိုပြောင်းမှသူအဖြေမှတ်ထွက်လိမ့်မယ်မဟုတ်ဘူးဆိုရင်အဖြေမှားသွားလိမ့်မယ်ဟုတ်ပြီနော်အဲ့ဒါ vlookup ကိုသုံးမယ်ဆိုရင် column တွေထည့်မယ်ဆိုရင်တစ်ချက်တတိထားကျွန်တော်နောက်ထပ် 8 lookup ကိုလည်းကျွန်တော်ထပ်ရှင်းပြအောင်မယ်8 lookup နဲ့ vlookup ကတော့တူတူပဲအကုန်တူတယ်ကျွန်တော် vlookup ကကျတော့ vertical အတိုင်းသွားရှာလို့ရပြီးတော့ h ကကျတော့သူက horizontally လိုက်ရှာပေးတာပေါ့ဟုတ်ပြီအဲ့ကောင်လေးပဲကွာသွားတာ Okay အခုဒါဆိုကျွန်တော်ဒီ vlookup လေးကိုလေ့ကျင့်ကြည့်ပါကျွန်တော်ဒီ exercise file လေးကိုလည်းကျွန်တော်တင်ပေးထားမယ်ဒီကောင်လေးကိုလည်းလေ့ကျင့်ကြည့်လို့ရတယ်နားမလည်ရပါရှိရဆိုရင်ကျွန်တော်ပြန်မေးလို့ရတယ်ပြီးတော့ကျွန်တော်ဒီ vlookup ကိုလည်းကျွန်တော်ဘယ်လိုနေရာတွေမှာထပ်သုံးလို့ရသေးတယ်ဆိုတာကိုကျွန်တော်ထပ်ရှင်းပြအောင်မယ်ဟုတ်ပြီနော်